လောကကြီးထဲမှာရှင်သန်ရတာတခါလေကြာရင်တကယ်ကိုမောပန်းစရာကောင်းလို့ပါတယ်ကိုယ့်ဘက်ကဘာပြင်းမှမလုပ်ခဲ့ပဲသူတော်အပေါ်စေနာပြည့်နဲ့ဆက်ဆံခဲ့ပါလေနဲ့အเจ้าမဲ့တသက်မနာလိုတာဂုံချောတာကိုလို့သမျှအရာရာကိုလိုက်ပြီးတိုက်ခိုက်ဖျက်ဆီးတာမျိုးကိုတင်ခံရဖို့ပါသလားလုပ်ငန်းခွင်မှာရဲ့ဖြစ်ဖြစ်လူမှုရေးနယ်ပယ်မှာရဲ့ဖြစ်ဖြစ်မိသားစုအတိုင်းဝိုင်းဒေတာတော်မှကို့နောက်ကနေဓာတ်နဲ့ထိုးဖို့ချောင်းနေတဲ့ရန်သူတွေအတိုက်ခိုက်တွေကြောင့်ညဘက်တွေမှာရင်ပတ်ကြီးတဒိန်းဒိန်းခုံပြီးစိုးရင်စိတ်တွေနဲ့အိပ်မပျော်ခဲ့ရတဲ့ညပေါင်းဘယ်နှညရှိခဲ့ပြီလဲငါဘာလို့ဒီလိုလူတွေပဲကြုံနေရတာလဲငါဘဝကိုဖျက်ဆီးနေတဲ့အတိုက်ခိုက်တွေကိုငါဘလို့ရင်ဆိုင်ရမလဲဆိုပြီးတော့အားကိုးရမဲစွာနဲ့မျက်ရည်ကျခဲ့တဲ့အချိန်တွေရှိခဲ့ဘူးပါလိမ့်မယ်မျက်စိနဲ့မြင်ရတဲ့ရန်သူတွေထက်ပြုံးပြုံးလေးနဲ့မကောင်းကြံတတ်တဲ့မျက်နှာဖုံးစွပ်ရန်သူတွေရဲ့အောက်လန်းနည်းတွေအတိုက်ခိုက်တွေကွယ်ရမှာအတင်းပြောတာတွေဒါတွေဟာတင့်ရဲ့လက်လာဘကိုပိတ်စည်းပစ်တတ်ပြီးဘဝကိုအမောင်ကျစေပါတယ်ဒါပေမဲ့ဒီနေ့အစပြီးတော့တင်ဘာမှစိတ်မပူပါနဲ့တော့ဒီကဘာပေါ်ကြီးမှာအမောင်တို့ဘလောက်ပဲကြီးကြီးလင်းရောင်တေးသေးလေးတစ်ခုကိုမတွန်းလှန်နိုင်ပါဘူးရှီဟောင်းတာမုဒိကကျန်းတွေမြမရိုးရဘေးဒင်းအယူဆတွေနဲ့စိတ်ကစားစွမ်းရင်အရာရန်သူတွေတိုက်ခိုက်တွေကိုညှို့ကွင်းဆန့်နဲ့ပြန်လဲမောင်းထုတ်ပြီးမိမိကိုယ်ကြီးမားတဲ့အလင်းတိုင်းကြီးကာဝယ်နိုင်မဲ့3ရက်အတွင်းအစွမ်းထက်ရေတရာနဲ့ကျင့်စဉ်ကိုကျွန်တော်မျှဝေပေးသွားပါမယ်စိတ်ကိုတင်းငြိမ်စွာထားပြီးတလုံးချင်းစီကိုခံစားနားဆင်ပေးပါအပိုင်း1ရန်သူနဲ့အတိုက်ခိုက်များရဲ့ဝိညာဉ်ရေးရာအကြောင်းရင်းရေတရာကိုမစငင်ကျွန်တော်တို့ရင်ဆိုင်နေတဲ့ရန်သူတွေဟာဘယ်ကနေရောက်လာလဲဆိုတာကိုအရင်ဆုံးသိနာလည်ဖို့လိုပါတယ်ဗုဒ္ဓဘာသာယူဆနဲ့ကံကမ္မသဘောတရားတွေအရလောကမှာအကြောင်းမဲ့စုံတွေ့ရခြင်းဆိုတာမရှိပါဘူးအခုတင့်ကိုအပြင်းထန်တိုက်ခိုက်နေတဲ့ရန်သူတွေဟာအတိတ်ဘဝတစ်ခုခုကတင်နဲ့အမုန်းတရားရေစက်ပါလာခဲ့သူတွေဖြစ်တတ်ပါတယ်အဲ့ဒီအတိတ်ကမုန်းတက်တွေဟာဒီဘဝမှာမနာလိုစိတ်မုန်းတီးစိတ်ဖြစ်အသွင်ပြောင်းပြီးတင့်ကိုလာရောက်နှောက်ယှက်နေတာဖြစ်ပါတယ်နောက်တစ်ချက်ကတော့စွန့်ရင်လိုက် vibration အနေနဲ့သဘောတရားပါတင်စိတ်ညစ်နေတဲ့အခါကြောက်ရွံ့နေတဲ့အခါဒေါသထွက်နေတဲ့အခါမျိုးမှာတင့်ရဲ့စွန့်ရင်ခန္ဓာလို့ခေါ်တဲ့ aura ဟာအလွန်ပါလွာသွားတတ်ပါတယ်ဒီလိုချိန်မျိုးမှာသူတစ်ပါးရဲ့မကောင်းတဲ့စုံကဝေးအတတ်ပညာတွေအောက်လိုင်းအတိုက်ခိုက်တွေမကောင်းတဲ့စိတ်ဆလိုင်းတွေဟာတင့်စီကိုအလွယ်တကူစိတ်ဝင်လာပြီးတင့်စီဝါရေးကျမ်းမာရေးကိုထိခိုက်ပျက်စီးစေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လှုပ်ဆောင်မဲ့3ရက်တာရေတရာဟာအမောင်ဓာတ်တွေကိုအလင်းဓာတ်နဲ့ခြေဖြတ်ပစ်မဲ့နီလန်းတွေပဲဖြစ်ပါတယ်အပိုင်း2 3ရက်တာလက်ပွင့်ရန်ဝေးရေတရာပထမနေ့ကျင့်စဉ်ကဲမိမိပေါ်မကောင်းကျင်နေတဲ့ရန်သူမှန်များဝေးပြေးစေဖို့အတွက်ပထမနေ့မှာချက်ချင်းလှုပ်ဆောင်ရမယ့်လျှို့ဝှက်ချက်တွေကိုစတင်လိုက်ကြအောင်ဗျာပထမနေ့အိမ်တွင်းနဲ့စိတ်ခန္ဓာကိုတန့်စင်ခြင်း that purification အတိုက်ခိုက်တွေရှိနေတဲ့အခါအိမ်တွင်းမှာအညော်တွေမကောင်းတဲ့စွမ်းရည်စု negative energy တွေခေါ်အောင်နေတတ်ပါတယ်ဒါကြောင့်ပထမဆုံးနေ့မှာအိမ်တွင်းကအမောင်ဓာတ်တွေကိုမောင်းထုတ်ရပါမယ်လှုပ်ဆောင်ရန်နီလန်းဒီနေ့ကနေအင်္ဂါဒါမှမဟုတ်တောက်ကြံနေ့တရက်ရဲ့မနက်ပိုင်းမှာအင်္ဂါဟင်းချက်တဲ့စားကြမ်းဒါမှမဟုတ်စားနှင်းငယ်ကိုယူပါပြီးရင်ရေကြီးတစ်ခွက်ထဲကိုစားတွေထည့်လိုက်ပါအဲ့ဒီစားရည်ကိုသုံးပြီးအင်းရဲ့အဝင်ဝဒကမာကြီးတကွယ်ရွတ်တွေနဲ့ဝရန်တာတွေကိုတေးသေးချာချာတုတ်တင်ရှင်းလင်းပေးပါစားဟာမကောင်းတဲ့အောက်လန်းဓာတ်တွေနဲ့အစိုးအမော်လှိုင်းတွေကိုစုပ်ယူဖျက်ဆီးပစ်နိုင်တဲ့တဘာဝအစွမ်းသတ္တိရှိပါတယ်မိနဲ့အလင်းရောင်ပူဇော်ခြင်းည6နာရီဝန်းကျင်အမောင်ပြိုးစအချိန်တွေမှာဖျားစင်မှာစီမီဒါမှမဟုတ်ဖျောင်းနိုင်ပြီး3တိုင်ညှိထွန်းပူဇော်ပါပြီးရင်အနက်မွေးပြန့်နဲ့မွေးတိုင်3တိုင်ထွန်းပါပထမနေ့ရွတ်ဖတ်ရမယ့်ဂါထာတော်ဘုရားရှင်မှာဒုထောက်ထိုင်ပြီးစိတ်ကိုငြိမ်သက်အောင်ထားပါပြီးရင်မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ကိုအာရုံပြုပြီးမောရတုတ်တော်ဒါမှမဟုတ်ဝိတ္တတုတ်တော်ကို3ခေါက်ရွတ်ဖတ်ပူဇော်ပါမောရတုတ်တော်ဟာရန်သူတွေဖမ်းဆီးခြင်းနှောက်ယှက်ခြင်းကနေဘေးကင်းလုံခြုံစေတဲ့ဘုရားဟောအစွမ်းထက်တုတ်တော်ဖြစ်ပါတယ်ပထမနေ့ဆုတောင်းချက်ဒီနေ့မှာစားပြီးကျွန်ုပ်နဲ့ကျွန်ုပ်၏မူသားစုပေါ်မကောင်းကြံစိတ်ကူးနေတဲ့ရန်သူအတိုက်ခိုက်မှန်သမျှဟာမြတ်စွာဘုရားရှင်ရဲ့တကူတော်ကြောင့်ရှေ့သို့မတိုးနိုင်ပဲဝူဝီပြေးကြပါစေအမောင်တက်မှန်သမျှကင်းစင်ပါစေလို့လေးနဲ့တည်ငြိမ်စွာဆုတောင်းပါဒီပထမနေ့ကျင့်စဉ်ကိုလှုပ်ဆောင်ပြီးတာနဲ့တင့်အိမ်တွင်မှာထူးခြားစွာအေးချမ်းသွားပြီးရင်ထဲကမိုးကျက်မှုတွေတိတိတသာလျော့ပါသွားတာကိုခံစားရပါလိမ့်မယ်အပိုင်း3ဒုတိယနေ့ရန်သူစွမ်းအင်ကိုဖြတ်တောက်ချီဖြတ်ခြင်း
နားဆင်နေကြတဲ့မိဘပြည်သူမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့ပထမနေ့တန်းစင်ချင်းကျင့်စဉ်တွေကိုလေ့လာခဲ့ပြီးပြီဆိုတော့ခုဆက်ပြီးတော့ရန်သူရဲ့အတိုက်ခိုက်ကိုအမြင့်ပြတ်ဖြတ်တောက်ခြေဖြတ်ပြစ်မြင့်ဒုတိယနေ့ရဲ့အစွမ်းထပ်ဆုံးရိုးရာရေရာတွေအကြောင်းဆက်လက်မျှဝေပေးသွားပါမယ်ဒုတိယနေ့တန်မြာသီးဖြင့်အညော်နဲ့အတိုက်ခိုက်ဖြတ်တောက်ခြင်းမြမရိုးရာဗီဒင်ပညာနဲ့အထက်လန်းအတတ်ပညာရက်တွေမှာတန်မြာသီးဒါမှမဟုတ်တန်မျိုးသီးဟာမကောင်းတဲ့စုံပညာအောက်လန်းအတိုက်ခိုက်နဲ့မနာတို့အမုန်းဓာတ်တွေကိုခြေဖြတ်ရမှာအလွန်စွန့်ထက်တဲ့ပစ္စည်းဖြစ်ပါတယ်လှုပ်ဆောင်ရန်နီလန်းဒုတိယနေ့မနက်ပိုင်းမှာနာစာမရှိတဲ့စိမ့်လန်းပြီးလှပတဲ့တံမြာသီးတစ်လုံးကိုဝယ်ယူပါပြီးရင်ဓာတ်တန့်တန့်ဒဇင်းကိုယူပါဖျားစင်ရှိမှထားပြီးတံမြာသီးကိုလက်ထဲမှာကင်ကငါအပေါ်မကောင်းကြံနေတဲ့ရန်သူတွေရဲ့အစီရင်တွေအတိုက်ခိုက်တွေမနာလိုမှုတွေအားလုံးဒီတံမြာသီးတွေကိုရောက်ရှိပါစေလို့စိတ်ကူးနဲ့အာရုံပြုပါပြီးရင်ထိုတံမြာသီးကိုဓာတ်နဲ့လေးစိတ်တိတိကျကျပြတ်အောင်လှီးဖြတ်လိုက်ပါလှီးဖြတ်လိုက်တဲ့အချိန်မှာရန်သူတွေရဲ့အတိုက်ခိုက်မှန်သမျှမကောင်းသောအကြံစီမှန်သမျှဒီတံမြာသီးကလိုပဲအပြတ်သက်ဝဲအပ်ပျက်စီးပါစေလို့စိတ်ထဲကနေပြက်ပြက်သားသားရွတ်ဆိုပါလှီးဖြတ်ပြီးသားတံမြာသီး၄စိတ်လုံးကိုအိမ်ထဲမှာမထားဘဲအိမ်ပြင်ဘက်ကအမိုက်ပုံးဒါမှမဟုတ်လမ်းဆောင်တစ်ခုခုမှာတွားရောက်စွန့်ပစ်လိုက်ပါစွန့်ပစ်ပြီးရင်နောက်ကျောင်းပြန်လဲမကြည့်ပဲအင်ကိုတန်းပြန်လာပါဒါဟာရန်သူတွေရဲ့စွန့်ရင်လှိုင်းကိုဖျူဖျဲဖြစ်သွားစေပြီးတင့်ပေါ်မကောင်းကြံစည်မှုမှန်သမျှကိုရိုက်ချိုးလိုက်တဲ့လျှို့ဝှက်အစွမ်းထက်ရေဒီယာတစ်ခုဖြစ်ပါတယ်အပိုင်းလေးတတိယနေ့မြစ်တာထက်ကာကွယ်ရေးတိုင်းဒီဆောက်ခြင်းကဲနောက်ဆုံးနေ့ဖြစ်တဲ့တတိယနေ့ကတော့တင့်ဘွားကီးလန်းမှာရန်သူတွေဘတော်မှထပ်ပြီးအနားမကတ်နိုင်အောင်မမြင်နိုင်အောင်အလင်းတိုင်းတစ်ခုတိဆောက်တဲ့နေ့ပဲဖြစ်ပါတယ်တတိယနေ့အန်ရကင်းလက်ပွင့်အလင်းတိုင်းကျင့်စဉ်ရန်သူကိုတိုက်ခိုက်ဖို့အကောင်းဆုံးလက်နက်ဟာအမုန်းတရားမဟုတ်ပါဘူးမဟာမြတ်ပြည့်စုံတဲ့မေတ္တာဓာတ်သာဖြစ်ပါတယ်လှုပ်ဆောင်ရန်နီလန်တတိယနေ့ညအိခန့်ဒီအချိန်မှာညီသက်စွာထိုင်ပြီးမျက်လုံးလေးမှိတ်ပါဝင်သက်ထွက်သက်ကို9မိနစ်ခန့်မှတ်ပါစိတ်ငြိမ်သွားတဲ့အခါမိမိခန္ဓာကိုယ်ပတ်ဝန်းကျင်မှာရွှေရောင်အလင်းတိုင်းကြီးတစ်ခုထွက်ပေါ်လာပြီးတင့်ကိုအပြည့်အဝဝန်းရံကာကွယ်ထားတယ်လို့ပြင်းပြင်းထန်ထန်အာရုံပြုပါပြီးရင်တင့်ကိုဒုက္ခပေးနေတဲ့ရန်သူရဲ့မျက်နှာဒါမှမဟုတ်အမိကိုအာယုံထဲမှာမြင်အောင်ကြည့်ပါသူ့ပေါ်ဒေါသထွက်မဲ့အစားစိတ်ထဲကနေနူးညံ့စွာပြောလိုက်ပါငါမင်းပေါ်ထားခဲ့တဲ့အမုန်းတရားတွေအတိတ်ကဝတ်ကြွေးတွေရှိရင်ဒီနေ့ညမှာအကျွဲမဲ့ကြေပါစေမင်းလည်းစိတ်ချမ်းသာပါစေငါလည်းဘေးကင်းပါစေလို့မေတ္တာပို့ပါတတိယနေ့ရွတ်ဖတ်ရမယ့်ဘုရားကုံတော်ရန်သူမျိုး၅ပါးမှာကင်းဝေးစေတဲ့ဣတိပိသောပကွာအရဟံအစရှိတဲ့တီဟိုကျွန်းပြန်အန္တရာယ်တင်းဂါထာသို့မဟုတ်ဂုံတော်ကွန်ရက်ကိုကိုးကောက်ရွတ်ဆိုပါမေတ္တာတက်ဟာလောကမှာအမြင့်မားဆုံးသောစွမ်းအင်လိုင်းဖြစ်တာကြောင့်တင့်စီကထွက်ပေါ်လာတဲ့မေတ္တာစွမ်းအင်တိုင်းကိုမြင်တဲ့အခါရန်သူတွေကတင့်ကိုမြင်အလိုလိုကြောက်ရွံ့ခြင်းအားနာခြင်းတွေဖြစ်လာပြီးတင့်ဘေးကနေဝေးဝေးကိုပြေးကြပါလိမ့်မယ်အပိုင်းကရှားသက်ပံတိုက်ခိုက်ကင်းဝေးစေဖို့တတိပြုစရာများချစ်လာစောသောနားဆင်သူမိတ်ဆွေပေါင်းတို့ခင်ဗျာ၃ရက်တာရေတရားကိုစနစ်တကျလုပ်ပြီးတဲ့နောက်ဘဝမှာရန်သူတွေအပီးတိုင်ဝေးကွာသွားစေဖို့အတွက်နေ့စဉ်ဘဝမှာဒါလေးတွေကိုဆက်လက်ထိမ့်သိမ့်ပေးပါ၁သူတစ်ပါးပေါ်ကွယ်ရမှာအတင်းမပြောပါနဲ့သူတစ်ပါးကိုအတင်းပြောခြင်းမကောင်းပြန်ခြင်းဟာမိမိကိုကာဝယ်ထားတဲ့ aura line တွေကိုပျက်စီးစေပြီးရန်သူကိုပြန်လဲဖိတ်ခေါ်သလိုဖြစ်တတ်ပါတယ်၂နေ့စဉ်မနက်ခင်းမှာမေတ္တာတုတ်ရွတ်ဆိုပါအင်္ဂါအပြင်မသွားခင်မေတ္တာတုတ်တော်ကိုတိုးတိုးလေးရွတ်ဖတ်သွားခြင်းကတင့်မျက်နာကိုပွင့်လင်းစေပြီးသွားလျာမှာလူချစ်လူခင်ပေါ်များစေပါတယ်၃ကုသိုလ်ပြုတိုင်းရန်သူများကိုမျှဝေပါတင်လူတိုင်းလှုပ်တဲ့အခါတိုင်းငါ့ကိုမကောင်းချင်နေတဲ့ရန်သူများပါဤကုသိုလ်ကိုရရှိပြီးစိတ်ကောင်းဝင်ကြပါစေလို့အမျှဝေပေးပါဒါဟာရန်သူကိုမိတ်ဆွေဖြစ်ပြောင်းလဲနိုင်တဲ့အစွမ်းထက်ဆုံးအထက်လန်းနီးလန်းဖြစ်ပါတယ်အခုဆက်ပြီးတော့တင်းဘွားတွေကိုရန်သူတွေဘလို့နီးနဲ့မှထပ်ပြီးအမြင့်တွေနှောက်ယှက်လို့မရအောင်ဇာတာကွင်တစ်ခုလုံးကိုမြင့်တင်ပေးမယ်လျှို့ဝှက်ချက်တွေကိုထပ်မံပြောပြပေးသွားမှာဖြစ်ပါတယ်အပိုင်း6နေ့နံလိုက်ဓာတ်ဆင်ပြီးရန်သူဘေးမှလွတ်မြောက်နည်းကျွန်တော်တို့မြမရိုးရာမဟာဘုတ်ပညာနဲ့နက္ခတ်ပေရင်ရတဝူးချင်းစီတိုင်းမှာမိမိတို့ရဲ့မွေးနေ့လိုက်စွန့်ရင်အာသာချက်အားနည်းချက်တွေမတူညီကြပါဘူးဒါကြောင့်တင့်မွေးနေ့လိုက်ရန်သူအတိုက်ခိုက်တွေရှိနေရင်ဒါလေးတွေကိုသတိပြုပြင်ပေးရပါမယ်တရင်းကနေနေ့နဲ့ကြာတာရိနေပွားများအတွက်တင့်ရဲ့အောင်မြင်မှုကိုမနာလိုတဲ့အတိုက်ခိုက်တွေဟာများသောအားဖြင့်လုပ်ငန်းဝင်ကအထက်လူကြီးဒါမှမဟုတ်လုပ်ဖို့ကင်ဘက်တွေစီကလာတတ်ပါတယ်တင်တို့အနေနဲ့မနက်ခင်းမှာ
ဖျားစင်မှာဒေဘီညွတ်6ညွန့်ကိုကတ်လူပြီးအန်ဒီရဲ့ခတ်သိမ်းကင်းကြီးပါစေလို့ယေရှုဆုတောင်းပါတင်းလာနဲ့တောက်ကြနေပွားများအတွက်တင်းတို့ဟာနှလုံးသားနူးညံ့ပြီးအယုံလွယ်တတ်တာကြောင့်ရန်သူတွေကရှေ့တစ်မျိုး၊ကွယ်ရတစ်မျိုးလှည့်ဖျားတတ်ကြပါတယ်တပြတိုက်သလိုစကလုံးနေနဲ့တိုက်ခိုက်ခံရတတ်ပါတယ်တင့်အနေနဲ့အိမ်ကအပြစ်မထွက်ခင်ဖျားစင်မှာရေချမ်းတော်ကိုတည်တည်ချာချာအစ်စ်လဲလေကတ်လူပေးခြင်းဖြင့်ရန်သူအကြံစီကိုဖျက်ဆီးနိုင်ပါတယ်အင်္ဂါနဲ့စနေနေ့ဘွားများအတွက်ဒေါသရှေ့တန်းတင်တက်ပြီးအတိုက်ခံပြင်းထန်တဲ့ဇာတာရှင်တွေဖြစ်ပါတယ်ရန်သူတွေကတင့်ကိုဒေါသထက်အောင်စွာပေးပြီးအမှားလုပ်မိအောင်ကြောက်တွန်းတတ်ပါတယ်ဒါကြောင့်မနက်ခင်းမှာဝင်သက်ထွက်တက်ကိုခဏမှတ်ပြီးမှအပြင်ထွက်ပါလမ်းမှာတွေ့တဲ့လိမ့်ဆန်လေးတွေကိုအစာကျွေးခြင်းဖြင့်အင်္ဂါစနေဂျိုဆိုးတွေရဲ့အတိုက်ခတ်ကိုကျော်လွှားနိုင်ပါတယ်ဗုဒ္ဓဘုနဲ့ယာဟုဘွားများအတွက်စကားပြောဆိုကြောင်းတော်၎င်းလျှို့ဝှက်ချက်တွေပေါက်ကြားလို့၎င်းရန်သူပေါ်တတ်ပါတယ်တင့်အနေနဲ့နေ့စဉ်ဖျားစင်မှာအနှံ့မွေးတဲ့ပန်ပူဇော်ပြီးစကားပြောတဲ့အခါသတိထားပြောဆိုခြင်းဖြင့်ကိုယ်ရာအတိုက်ခိုက်မှန်သမျှကိုရေလိုအေးစေနိုင်ပါတယ်။ပိုင်းခုနှစ်စိတ်ပညာနဲ့စွမ်းရည်လောကရဲ့ပြန်လည်တုတ်ပြန်မှု Mirror Effect ဒီနေရာမှာကျွန်တော်အလွန်ရေးကြီးတဲ့လျှို့ဝှက်ချက်တစ်ခုကိုသတိပေးခြင်းပါတယ်။ရန်သူတွေကတင့်ကိုတိုက်ခိုက်တဲ့အခါတင်ကလေးဒေါသတကြီးနဲ့ငါ့ကိုလှုပ်တဲ့သူတွေသွားပါစီလာပါစီလို့ကြိမ်ဆဲတာအမုန်းဓာတ်နဲ့ပြန်လည်တုတ်ပြန်တာမျိုးလုံးဝမလုပ်မိဖို့အထူးသတိပြုရပါမယ်။ဘာဖြစ်လို့လဲဆိုတော့တင်ဒေါသနဲ့ပြန်လည်တုတ်ပြန်လိုက်တဲ့အခါတင့်ရဲ့စွမ်းရည်လိုင်း vibration ဟာလည်းရန်သူစွမ်းရည်လိုင်းနဲ့ထက်သူကျသွားပြီးသူတို့ပေးလိုက်တဲ့အောက်လန်းတက်တွေကတင့်စီကိုဓာတ်ရက်ထိမှန်သွားတတ်လို့ပဲဖြစ်ပါတယ်။ဝိညာဉ်ရေးရာရှုထောင့်အရအကောင်းဆုံးတုံ့ပြန်နည်းကတော့မှန်ပြောင်းအကျိုးသက်ရောက်မှုလို့ခေါ်တဲ့ Mirror Effect ပါပဲ။သူတို့ဘာပဲလုပ်လို့ကိုကတရားဓမ္မနဲ့စိတ်ကိုအေးထားပြီးမေတ္တာဓာတ်ကာကွယ်တိုင်းကာထားလိုက်တဲ့အခါသူတို့လွတ်လိုက်တဲ့မကောင်းတဲ့အစည်းအဝေးတွေအတိုက်ခတ်တွေဟာတင့်စီကိုမဝင်နိုင်တော့ပဲဒီမကောင်းတဲ့စွမ်းရည်တွေကအရှိန်ဟုန်ပြင်းပြင်းနဲ့သူတို့ကိုလုတ်တဲ့သူစီကို30မကဓာတ်ရိုက်ပြန်လဲရိုက်ခတ်သွားတတ်ပါတယ်။ဒါကြောင့်မလို့တင်ဘာမှပြန်လုပ်เสียမလို့ပဲတရားနဲ့ပဲနိုင်လိုက်ပါ။အပိုင်း၈အန်နီကင်းလက်ပွင့်စင်နဲ့နေ့စဉ်လက်ဆွဲကာထားတော့3ရက်တာရေတရားပြီးဆုံးသွားပြီမဲ့ရာသက်ပံအကာအကွယ်ရရှိစေဖို့အတွက်ရှေးဆရာတော်ကြီးလက်ဆင့်ကမ်းခဲ့တဲ့ဥပ္ပန္ဒတန်တိဇီတိတော်ဂါထာဒါမှမဟုတ်အင်္ဂုလိမာလာတုတ်တော်တွေကဂါထာတော်တွေကိုညအိတ်ခန္ဒီတိုင်းရွတ်ဖတ်ပူဇော်တဲ့မှာတယ်။ထို့သဖြင့်ယာတော်ဟံပါကိနိရိယာယဇာတိယဇာတောနာဘိဇာနာမိသိစင်္စပါဏံဇီဝိတာဝရောပေတာတေနသစ္စေနတုထိတေဟွန်တုတုထိကပ္ပတဆိုတဲ့သစ္စာစကားကိုနေ့စဉ်အာယုံပြုရွတ်ဆိုခြင်းဟာတင့်ပေါ်မတရားကြံစီမှုမှန်သမျှကိုသစ္စာတရားရဲ့စွမ်းအားနဲ့ဝင့်ဆင်သွားစေပြီးရန်သူတွေကိုဘာမှလွတ်လို့မရအောင်စွမ်းဆောင်ပေးနိုင်ပါတယ်ချစ်လာသောနားဆင်သူမိတ်ဆွေပေါင်းတို့ခင်ဗျာလောကကြီးမှာအကောင်းရှိရင်အဆိုးရှိစမြဲပါပဲတင့်ကိုချစ်တဲ့သူရှိသလိုအကြောင်းမဲ့ဘုံကြီးတဲ့သူတွေလည်းရှိနေမှာပါဒါပေမဲ့တင့်ရင်ထဲမှာမှန်ကန်တဲ့သစ္စာတရားဖြူစင်တဲ့စေတနာမြင့်မြတ်တဲ့မေတ္တာဓာတ်တွေသာကိန်းအောင်နေမယ်ဆိုရင်ဘလို့အောက်လိုင်းအတက်ပညာဘလို့အတိုက်ခိုက်မျိုးကမှတင့်ရဲ့ဘဝကီးလန်းကိုဖျက်ဆီးပြစ်နိုင်မှာမဟုတ်ပါဘူးဒီနေ့အားစားပြီးအားငယ်တာတွေကြောက်ရွံ့တာတွေကိုဖယ်ရှားလိုက်ပါတင့်ရဲ့နောက်ွယ်မှာမြတ်စွာဘုရားရှင်ရဲ့တရားတော်စွမ်းရည်တွေမမြင်နိုင်တဲ့ကိုယ်ဆောင်နဲ့ကောင်းတဲ့မြတ်တွေရဲ့ဆောင်းမမှုတွေရှိနေပါတယ်ယုံကြည်ချက်ပြည့်နဲ့ပြုံးပြုံးလေးရှေ့ဆက်လိုက်ပါဒီနေ့ညမှာနားဆင်သူမိတ်ဆွေအားလုံးရန်သူမျိုး၅ပါးပေးမှကင်းဝေးကြပါစေမကောင်းတဲ့အတိုက်ခိုက်မှန်သမျှ3ရက်အတွင်းဝေးဝေးပြေးကြပါစေကြောင်းကျွန်တော်နှလုံးသားထဲကနေနှဆိုင်ဆုံးစုမကောင်းတောင်းပေးလိုက်ရပါတယ်အားလုံးပဲကိုယ်စိတ်နှဖျားအေးချမ်းသာယာရှိကြပါစေခင်ဗျာ